Elizabeth 24နဲ့ပြီးတာတဲ့မိကိုမှာတော့ In how many ways can two different chemistry boss, four different mathematics boss and three different physics boss be arrayed in a line on a shelf? အဲ့တော့စဉ်းတန်းတစ်ခုမှာဒီမှာဆရာတို့ chemistry စာအုပ် mathematics boss သင်ကြားစာအုပ်နဲ့ physics စာအုပ်တွေစီမယ်စီတဲ့အခါမှာတဲ့ဒါ chemistry စာအုပ်ကမတူညီတဲ့အမျိုးအစားနှစ်အုပ်ရှိမယ်တင်ကြစာအုပ်၄အုပ်ရှိမယ်ဖစ်စစ်စာအုပ်၃အုပ်ရှိတယ်ဆိုပြီးပြီးတာပါတယ်သူတို့ဆရာတို့ arrayed စီစဉ်ရမှာဖြစ်တဲ့အတွက်ကြောင့်သူမှာ order ကတော့အရေးကြီးပါတယ်ဒါကြောင့်မို့သော specific order ဖြစ်ရမယ်ဒါကြောင့်မို့ဆရာတို့ဒီမှာတော့ permutation ရပဲဆရာတို့စဉ်းစားရမှာဖြစ်တယ်ဒီမှာစီတဲ့အခါမှာဘယ်လိုမျိုးစီရမလဲဆိုရင်နံပါတ် A အနေနဲ့ကတော့ two chemistry books are to be placed on the left ဒါဆိုစာအုပ်တော့ကိုဘယ်မှာထားမယ်တင်ကြစာအုပ်၄အုပ်ကိုကျတော့ in the middle အလယ်မှာထားမယ်ပြီးတော့ physics စာအုပ်၃အုပ်ကိုကျတော့ on the right ညာဘက်မှာထားပြီးတော့စီပေးရမှာဖြစ်ပါတယ်နံပါတ် B အနေနဲ့က books of the same subjects are together အဲ့တော့တူညီတဲ့ဘာသာရပ်တွေရဲ့စာအုပ်တွေကိုအတူတူကဒါထားမှာဖြစ်ပါတယ်သူတွေတူညီတဲ့ဘာသာရပ်ကို the group ဆိုပြီးတော့ထားမယ်အဲ့တော့ဒီမှာဆိုရင်တော့ဘာသာရပ်က၃ခုရှိတဲ့အတွက်ကြောင့်အုပ်စုအနေနဲ့၃ခုရှိမှာပေါ့အဲ့ဒီ၃ခုကိုထားပြီးစီတဲ့အခါမှာဘယ်လိုမျိုးနီလန်ဘယ်နှခုရမလဲဆိုပြီးနံပါတ် B အနေနဲ့ကတော့ထက်ရှာခံတာဖြစ်ပါတယ်အဲ့တော့ဆရာတို့ပရမတ်ဆိုနံပါတ် A တွေစဉ်းစားတဲ့အခါမှာဆရာတို့ဘာသာရပ်အနေနဲ့ပြောလို့ရှိရင်ဒါဘယ်ဘက်မှာဒါကံစီစာအုပ်နှစ်အုပ်ရှိရမယ်အဲ့တော့ဆရာဘယ်ဘက်မှာဆရာဒါဒီစိမ်းရတဲ့ကံစီစာအုပ်နှစ်အုပ်ဆိုပါဆိုဒါကံစီစာအုပ်နှစ်အုပ်ပြီးတော့အလယ်မှာကတင်ညာစာအုပ်၄အုပ်တင်ညာစာအုပ်၄အုပ် 1 2 34ဆိုတာတင်ညာစာအုပ်နောက်တစ်ခါညာဘက်မှာကဆရာတို့ပါလဲဆိုရင် physics စာအုပ်က3အုပ်ရှိရမယ်ဆရာတို့ညာဘက်မှာ physics စာအုပ်3 1 2 3ပေါ့အဲ့တော့ဒီမှာဆိုရင်ဒါက physics စာအုပ်3အုပ်အလယ်မှာကတင်ညာစာအုပ်က4အုပ်ပြီးရင်ကံစီစာအုပ်ကဘယ်ဘက်မှာ2အုပ်အဲ့ကံစီစာအုပ်နှစ်အုပ်တည်းဆရာတို့စဉ်းစားတဲ့အခါမှာဒါဆိုရင်ဆရာတို့ဒါနှစ်အုပ်ပါနှစ်အုပ်လုံးကို pick ဒါယူပြီးတော့စီမှာဖြစ်တဲ့ကြောင့်သူတည်းဆရာ 2x2 သူတည်းဆရာ 2x2 ပုံနေဖြစ်တနည်းပြောရင် 2 factorial ရဲ့ပေါ့အဲ့လိုပဲတင်ညာစာအုပ်အလယ်က4အုပ်လဲဆရာတို့စီတဲ့အခါမှာ order အရေးကြီးတာမို့လို့သူ့ဆရာရှင်းတော့လိုက်ချင်နေရတယ်ဒါ permutation ရပြောလို့ရှိရင်ဒါ4အုပ်မှာ4အုပ်ရွေးပြီးတော့ယူပြီးတော့ဆရာတို့စီမှာဖြစ်တဲ့ကြောင့် 4x4 4 factorial ရဲ့ပေါ့ပြီးရင် physics တက်ဆိုလဲညာဘက်မှာ3ဆိုလဲ3မှာ3အလုံးယူပြီးတော့ C မှာဆိုတော့ 3x3 3 factorial ဖြစ်မယ်။တို့တွေက succession tag ရာတစ်ခုပြီးတစ်ခုဖြစ်တယ်ဆိုတော့ n အနေနဲ့ multiplication ပြင်ဆိုရင်မျှလိုက်ရင်လိုအပ်တဲ့စာအုပ်ဘယ်နှအုပ်ဆိုဘယ်နှနည်းစီလရမှာဆိုတော့ရေတော့ရမှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ solution အနေနဲ့ကတော့ number 8တော့ဆိုရင်ဒါ two chemistry book in the left part ဘယ်ဘက်မှာစီတဲ့အခါမှာ 2x2 ဖြစ်တဲ့ 2 factorial မို့လို့တူရတယ်။The number of ways to place three physics books in the right part ka is 3p. Right part ka 3p3, 3 factorial, so 3 into 2 into 1, mulo 6 yare. The number of ways to place four mathematics books in the middle part ka jaro 4 factorial, to a 4p4, mulo 4 factorial. Ara tu shin lai 4 into 3 into 2 into 1, so ra mya lai 24 so bi lo da ya. Toro ri ya tuku bi tuku phit de.ဒီ PR တွေဖြစ်တဲ့အတွက်ကြောင့်ဒါ multiplication principle ရဆရာတို့မျှအောင်ပါဖြစ်ပါတယ်။အဲ့တော့ဆရာတို့မျှလိုက်တဲ့အခါမှာသူလိုချင်တဲ့ required number တော့ ways is ပြလိုက်ရမယ်။2ရဲ့6ရဲ့24ရဲ့မျှလိုက်ရင် 288 ဆိုပြီးတော့ဒါဆရာတို့စီလို့ရနိုင်မယ်နီလန်းရေတွက်ကိုရရှိမှာဖြစ်ပါတယ်။နံပါတ် B အနေနဲ့ကတော့ဒီဘာသာရပ်တူတဲ့အုပ်စုတွေကိုဒါတူတူထားမယ်။အဲ့လိုခါမှာဘယ်လိုနီးလိုက်ရနိုင်မလဲလဲဆိုလိုတာကဒီမှာ physics အတွက်တက်အုပ်စုတကူသင်ကြားအုပ်စုတကူ chemistry အုပ်စုတစုပေါ့အဲ့တော့ဒီမှာအားလုံးပြန်ကွက်လိုက်အုပ်စုဘယ်နှစုရှိမသိရင်အုပ်စုအနေနဲ့ဒါ3စုရှိမှာဖြစ်ပါတယ် physics တကူရှိမယ်သင်ကြားရှိမယ် chemistry ဖြစ်ရှိမယ်သူကဆိုလိုချင်တာဆရာတို့ဒါသူ့ permutation ပြန်ထပ်ပြီးလုပ်အောင်မှာဖြစ်ပါတယ်သူအဓိကအနေနဲ့ပြောလို့ရှိရင်နေရာအတိအကျမဟုတ်တော့ right left middle မခွဲတော့ဘဲနဲ့အဆင်ပြေတဲ့နေရာဆရာတို့ထပ်ပြီးတော့ဒါသွားလို့ရတာမို့လို့သူ့ဆရာတို့ဒါ permutation နေနဲ့ပြန်ပြီးသူ့ group တွေပြန်ခွဲလာသူက 3p3 ဆိုပြီး 3 factorial ပြန်အောင်ဖြစ်ပါတယ်
အဲ့တော့ဒီမှာတစ်ခုချင်းနဲ့အထဲမှာတည့်ရဲ့ဒီအုပ်စုတစ်ခုချင်းဒီမှာမှာပြန်ပြီးတော့နေရာချင်းပြီး permutation လောက်တဲ့အခြေတော်က 288 တည်လာတော့ဆရာတို့ဒါကိုမျှလိုက်လို့ရှိရင်ဒါသူလိုချင်တဲ့လိုအပ်တဲ့စီလို့ရမယ်နည်းလမ်းရည်တော်ရအောင်ဖြစ်တယ်။ဒါကြောင့်မို့ဒီဘာသာရဲ့ three subject group ဒါဘာသာရဲ့တူတဲ့အုပ်စု3ခုရှိတယ်အဲ့ဒါကိုမှပြန်ပြီးဆရာတို့ဒါ change ပြီး permutation ကစီလိုက်ရင် three factorial 3p3 အဲ့တော့နည်းလမ်းမျှလိုက် six way ရတယ်။အဲ့တခုချင်းစီမှာရှိတဲ့သူရဲ့အစီအစဉ်အနေနဲ့ဆရာတို့ရလာတာကအပေါ်ကရခဲ့တဲ့ part A မှာရလာတယ်288 waste ရလာတယ်ဒါတော့တို့နှစ်ခုဆရာတို့မျှလာလို့ရှိရင်တော့လိုချင်တဲ့ the required number of waste to write both of the same subject together အနေနဲ့စရင်တူ288မျှလာရင် 1728 ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ် example 25အနေနဲ့ပေးထားတဲ့မိကုံမှာတော့ how many permutations of the letters SUNDAY Adel DHI တဲ့ပြန်ဖြစ်တယ်အဲ့တော့ဒီ Sunday ဆိုတဲ့စာလုံးလေးကိုစီတဲ့အခါမှာ permutation နေနဲ့အရေးတော့ဘလောက်ရရလို့မေးတာဖြစ်ပါတယ်ဒီမှာသူရဲ့ given နေနဲ့ကတော့သူ့မှာရှိတဲ့ဒီစာလုံး letter စီတဲ့မှာမှာ two vowels တရနှလုံးကို place together အတူတူကကတ်ထားမှာဖြစ်ပါတယ်အဲ့တော့ဒီမှာ vowels နေနဲ့ဆရာတို့ဘယ်သူနဲ့ဘယ်သူရှိတယ်ဆိုရင် vowel ဆရာတို့၅လုံး A E I O U မှာဆရာတို့ဒီမှာ U ရှိတယ်အေးရှိတာပေါ့အဲ့နှလုံးရှာတော့ဒါအတူတူကပူးတွဲပြီးထားပြီးတော့စီလိုက်လို့ရှိရင်ဒါ permutation နေနဲ့အရေးတော့ဘယ်နှခုရလဲလို့မေးတာဖြစ်ပါတယ်ဒါကိုဆရာတို့စဉ်းစားတဲ့အခါမှာအဲ့တော့ဒီ vowel နှလုံးဆရာတို့ပူးကပ်ပြီးထားမယ်ဒါကြောင့်မို့ဆရာတို့စဉ်းစားရင်ဒါဥပမာဆရာ s u နဲ့ a ကိုရှာတော့ဒါအတူတူကဒါ s ကတခုရှိတာပေါ့ပြီးရင် u ရဲ့ a ရဲ့ကိုဆရာတို့ဘာလုပ်မလဲသူကအတူတူကပူးတွဲပြီးထားလာမယ်သူ့ကိုဆရာတို့တနည်းပြော single letter တလုံးနဲ့နေနေယူစားလိုက်မှာဖြစ်တယ်ပြီးရင်ဆရာတို့ဘာကျန်လဲ and then and ကျန်တယ်ပြီးရင် g ကျန်တယ်ပြီးရင်ဆရာတို့ y ကျန်တော့ပေါ့ဒါဆိုဆရာတို့သူ့မှာအရေးတွက်နေတဲ့အားလုံး၅လုံးပဲရှိတော့တယ်၅လုံးဆရာတို့ permutation ၅ခုယူပြီးလုံးမှာဖြစ်တဲ့အတွက်ကြောင့်ဒါ 5p5 တနည်းပြော 5 factorial ရယ်ဆိုရင်ဒါသူရဲ့ u နဲ့ a ကိုအတူတူကလုပ်ပြီးရှာမဲ့အရေးတွက်ရနောက်တစ်ခါဆရာဘယ်လိုဖြစ်နိုင်သေးလဲဆိုရင် s ပြီးရင်ဘာဖြစ်လဲ u a ကိုဒါလို့မယူပဲနဲ့ a ယူလို့ဆရာတို့ယူလိုက်ရလဲနောက်တူမျိုးဆရာတို့ရမှာဖြစ်တယ်။ဒါဆိုလဲသူကဘယ်လိုရမလဲဆိုရင်ပြီးရင်ရခဲ့တဲ့ဒါစာလုံးနေနဲ့ကအလုံးဒါ၅လုံးဖြစ်သွားတာပဲဖြစ်တယ်။အဲ့တော့ဒါလဲဆရာတို့ရှာတဲ့အခါမှာ 5p5 ဒီနည်းပြော 5 factorial ပဲရဖြစ်တယ်။ဒါကြောင့်မို့ဆရာတို့ဒီလိုပုံစံရရဒါမှမဟုတ်ဒီလိုပုံစံအောက်ကရမှာဖြစ်တဲ့အတွက်ကြောင့်ဒါနှစ်ခုရဲ့တစ်ခုပဲဖြစ်ရမှာဖြစ်တယ်။ mutually exclusive event ရတို့နှစ်ခုဆရာအသေးရှင်းလို့ကပေါအောင်မှာဖြစ်တယ်။ပါလန်ရှင်ရှားလို့ခြင်းနဲ့ဒီအဖြေကိုရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ solution အနေနဲ့ two vowels ဖြစ်တဲ့ u နဲ့ a ကိုရှားလို့ဒါ unite ပေါင်းလိုက်မယ်။ပေါင်းပြီးတော့ရေးလိုက်တဲ့အခါမှာ new single letter စာလုံးအစ်တစ်လုံးလို့ရှားလို့ယူစားလိုက်မှာဖြစ်တယ်။အဲဒီအခါမှာရှားလို့သူ့ရဲ့ permutation ရေးတော့နေတဲ့ဒါ 5p5 5 factorial ရဲ့120နောက်တော့ကရှားလို့ u a နေရာမှာရှားလို့ဘယ်လိုရေးလို့ရလဲ u နဲ့ a ကိုရှားလို့စီတဲ့အခါမှာ two different way မတူညီတဲ့နည်းလမ်းဖြစ်တဲ့ UA နဲ့လည်းရသလို AU နဲ့လည်းရ။ဒါကြောင့်မို့ဆရာတို့နှစ်မျိုးရှိလို့နှစ်နဲ့မြောက်လည်းရသလိုဆရာကနာပြောသလိုတို့နှစ်ခုကိုပေါင်းလိုက်လည်းရ။ဒီမှာတော့နည်းလမ်းနှစ်ခုရှိလို့ဒီမှာတော့ဆရာနှစ်နဲ့ပဲမြောက်လာမယ်။ Okay နှစ်နဲ့မြောက်ပဲနဲ့ဒီ factorial တမနှစ်ခုကိုပေါင်းလိုက်ရင်လည်းသူဖြစ်နေတဲ့ဆရာ240ဆိုပြီးတော့ပဲရရှိမှာကိုသိရမှာဖြစ်ပါတယ်။ Example 26နေနဲ့ပေးထားတဲ့မိကုံးမှာတော့ find the number of permutations of the letters the word INTERNET in such a way that there are exactly 4 letters between the two T's မေကွန်းအနေနဲ့ကတော့ဒီ INTERNET internet ဆိုတဲ့ဒီစာလုံးဒီစာလုံးမှာ T ဆိုတဲ့စကားလုံးနှလုံးပါတယ်အဲ့ဒီနှလုံးရဲ့ကြားမှာ exactly 4 letter စာလုံး၄လုံးတိတိကျထားပြီးတော့ဆရာတို့ဒါကို permutation ရစီတဲ့အခါမှာအရေးအတွက်အနေနဲ့ဘလောက်ရလဲဆိုပြီးရှာခိုင်းတာဖြစ်ပါတယ်။ဒါကြောင့်မို့ solution အနေနဲ့အရင်ဆုံးရှာရဒီမှာတည်ရဲ့နှလုံးသားမှာစာလုံး၄လုံးခြံပြီးတော့အတိအကျခြံပြီးတော့စီလျာမဲ့နီးနေတဲ့အားလုံးပုံစံ၃မျိုးရှိတယ်။ပထမဒီမျိုးရှာဒီမှာတည်နေတည်ကြမှာရှာတော့စာလုံး၄လုံးခြံတယ်။အဲ့တော့ရှာတော့ဒါစုစုပေါင်း၆လုံးဖြစ်ပြီးခြံတဲ့နှလုံးအနောက်မှာနေမှာပေါ့။သူကစုစုပေါင်းရှိတာက1 2 3 4 5 6 7 8 7လုံးရှိတာ။ရှင်းလုံးမှာအခုဆရာတီနှလုံးပါတီနှလုံးရဲ့အလယ်မှာ၄လုံးဆိုရင်နောက်ဆုံးဒါအနောက်မှာကျန်နှလုံးကျန်အကယ်၍တီနှလုံးရဲ့အလယ်မှာ၄လုံး
ပြီးတော့အရှိတလုံးအနောက်တလုံးတွေလဲဒါ၈လုံးဖြစ်မှာအကယ်၍အဒီမှာကျော်၄လုံးပဲရှိအောင်ဖြစ်တယ်ဒီနှလုံးရဲ့အလယ်မှာ၄လုံးဆိုတာစုစုပေါင်း၆လုံးရှိပြီးအရှိမှ၅လုံးထားလိုက်ရင်ဒါစုစုပေါင်း၈လုံးဖြစ်သွားအောင်ဖြစ်တယ်ဒါသူ့ရဲ့ပုံစံနေနဲ့ဆရာ၃မျိုးစီလေးရဒီ၃မျိုးအကြာ addition principle ရဆရာတစ်ခုပြီးမှတစ်ခုတစ်ခုမဟုတ်တစ်ခုဖြစ်မှာဖြစ်တဲ့အတွက်ကြောင့် all ခံပြီးတော့ပဲရှင်းတဲ့အခါမှာသူပေါအောင်မှာဖြစ်ပါအရင်ဆုံးဒီအတွက်ဘယ်လိုက်ရမလဲစဉ်းစားတဲ့အခါမှာဒီ vowel နှလုံးသားကတော့ဆရာတို့ဒါ permutation လုပ်ဆရာမလို့တော့သူက fit ဖြစ်နေပြီသားဖြစ်တယ်။ကျန်တဲ့ဆရာတို့6လုံးကျန်တဲ့6လုံးအတွက်ကိုဆရာတို့စဉ်းစားတဲ့အခါမှာဒီမဟုတ်တဲ့ကျန်တဲ့6လုံးမှာဆိုရင်ဆရာတို့ဒီမှာ and ကနှလုံးရှိတယ်ပြီးရင်ဆရာတို့ e နှလုံးရှိတယ်ပြီးရင်ဆရာတို့ i တစ်လုံးရှိတယ်ပြီးရင်ဆရာတို့ပါရှင် r တစ်လုံးရှိတယ်ဒါကြောင့်မို့ဆရာထပ်နေတဲ့စကားလုံးနှလုံးရှိတယ်အဲ့နဲ့ e ပေါ့ဒါဆိုရင်ဆရာတို့ဒါဇာတ်လုံးတွေက repeated ဖြစ်နေလို့ရှိရင်သူ့ရဲ့ permutation ရေတော့ရှာတဲ့အခါမှာအရင်ဆုံးစုစုပေါင်းရေတော့အပေါ်ထားမယ်ပိုင်းကြည့်မှာတော့တူညီနေတဲ့အရေတော့ရဲ့ factorial ကိုအောက်ကထားပြီးတော့စားပြီးတော့ရှင်းရမှာဖြစ်တယ်။ဒါကြောင့်မို့သူ့တဲဆိုရင်ဆရာတို့ဘယ်လိုရမလဲဆိုရင်ကြာရှိနေတဲ့စကားလုံး၁လုံးမှာ၆လုံးမှာ n နှလုံး e နှလုံး i တစ်လုံး r တစ်လုံးအဲ့တော့ပြီးတော့other than study ဆိုတာဒီဒုတိယလေးပြီးကျန်တဲ့စကားလုံးတွေမှာဒီလိုအခြေအနေရှိတယ်။အဲ့ဒါတွေဆို star position မှာကျွန်တော်ထည့်ရမှာဖြစ်တယ်။ either သူရဲ့ number of ways to put six letter ကိုကျွန်တော် star position နဲ့ရေးလာတဲ့ဒီ six letter အတွက်နီးလောင်ရှာတဲ့အခါမှာစုစုပေါင်းရှိတာကစုစုပေါင်း6လုံးမလို့ six factorial ရယ်။ဒူတဲ့ဟာတွေနဲ့ကျွန်တော်စားပြရမှာဆိုတော့ဒီမှာ do and two factorial ရှိမယ်။ do e two factorial ရယ်။1နဲ့ကျွန်တော်မရေးလဲရတာမို့လို့2 factorial နှစ်ခုနဲ့စားပြရအောင်ဖြစ်တယ်။ဒါကြောင့်မို့သူရဲ့ number of ways နေနဲ့ 6 factorial by 2 factorial into 2 factorial ။အဲ6 factorial ကိုဆရာတို့ဖြန်းလိုက်တဲ့အခါမှာတော့6 5 4 3 2 factorial ။ဒါဆို2 factorial တခုကြည့်မယ်။ပြင်ရှားဒီမှာကျင်းလိုက်ရင်2 3 6အဲဒါဆိုရင်3 5 4 15ဒီမှာက12မျှလိုက်ရင် 180 စုပြီးရအောင်ဖြစ်ပါတယ်။ဒါကတော့တစ်မျိုးရဲ့ permutation ရေးတဲ့ပဲရှိသေးတယ်။အဲ့တော့ဒီပုံစံက3မျိုးတခုမဟုတ်တခုဖြစ်မယ်။ဒါကြောင့်မို့ဆရာကဒါထက်လို့တော့မရတာဖြစ်တဲ့အတွက်ကြောင့်သူ addition ရိရပဲပေါင်။ဒါမှမဟုတ်လည်းနီးလည်း3ခုရှိရဆိုတော့3နဲ့မျှပြီးလည်းရမှာဖြစ်တယ်။ဒါကြောင့်ဆရာဒီမှာသူ့ရဲ့လိုအပ်တဲ့ permutation ရေးတော့လို့ချင်းနီးလန်းက3လန်းရှိရဆိုကြောင့်3နဲ့မျှလိုက်တဲ့အခါမှာ for 540ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ်။ Exercise 5.4 ရဲ့ question number 1အနေနဲ့ find the number of permutations ofThe letters of each of the following words. ဒီအမပေးရတဲ့စကားလုံးတွေရဲ့ဒီစကားလုံး words စကားလုံးတွေမှာရှိတဲ့စာလုံးကလေးတွေကိုဆရာတို့ permutation အရေးတွက်စီတဲ့အခါမှာဘယ်လောက်ရလဲဆိုပြီးရှာခိုင်းတာဖြစ်ပါတယ်။အဲ့တော့ဒီမှာဆရာတို့သတိထားမှာက permutation လုပ်တဲ့အခါမှာသူ့ရဲ့စာလုံးတွေမှာ repeated တူညီနေတဲ့ထပ်နေတဲ့စကားလုံးတွေရှိတယ်။ဒီမှာဆိုဆရာတို့ i နှလုံးရှိတယ်။ i နှလုံးမို့3လုံးရှိတယ်။ i 3လုံးရှိတယ်။ပြီးရင်ဆရာ n ကနှလုံးရှိတယ်ပြီးရင်ဆရာတို့ကျန်တာကတော့ app ကတလုံးရှိတယ်ပြီးရင်ဆရာတို့ဒီတလုံးပါတလုံးပေါ့အဲ့တော့ဆရာတို့စုစုပေါင်းကတော့1 2 3 4 5 6 7 8အဲ့တော့ 8 factorial ကိုတူတဲ့ factorial နဲ့စားပြရမှာဆိုတော့ 3 factorial into 2 factorial နဲ့စားပြရအောင်ဖြစ်တယ်ဒါကြောင့်မို့ဆရာဒီမှာဆိုရင်တော့ infinity တက်ဆိုရင်ဒါသူရဲ့ဒီစကားလုံးမှာ word မှာ letter အားလုံးပတစ်လုံးရှိလဲ8လုံးရှိတယ်အဲ့တော့ i တော့လုံး n လုံး f တလုံး t တလုံး y တလုံးအဲ့တော့တူညီတဲ့ဒီစကားလုံးတွေ factorial ကိုစားပြရဖြစ်တယ်စုစုပေါင်းအောင်ဆရာပေါ်ရထားဒါကြောင့်မို့ဆရာ8 factorial by တူညီတဲ့3 factorial into 2 factorial အဲ့တော့8 factorial ဆရာပြန်တယ်8 into 7 into 6 into 5 into 5 into 3 factorial ဆိုရင် 3 factorial ကျေတယ်ပြီးကျန်အောင်ဆရာတို့ဒါနဲ့အနက်လီ4ပေါ့ပြီးဆရာကျန်တာတွေမျှလာသူဖြစ်3360ဆိုပြီးရရှိမှာဖြစ်ပါတယ်။ဒါလည်းဆရာတို့ကယ်ကူလေတာမှာနှိပ်ပြီးတော့လည်းတွက်လို့ရမှာကိုသိရမှာဖြစ်ပါတယ်။အဲ့တော့ဆရာကယ်ကူလေတာမှာတွက်ကြည့်ပါမယ်။အဲ့တော့ဆရာတို့တွက်ကြည့်တဲ့အခါမှာဘောက8 factorial ဆိုတော့8ပြီး shift factorial ငင်းသားလေးထည့်မယ်ပြီးရင်အမှာ3ပြီး shift ငင်းသားလေးထည့်မယ် into 2 shift factorial ငင်းသားလေးထည့်မယ်အဲ့တော့နှိပ်လိုက်ရလို့ကျင်တဲ့ဖြစ်ကိုရရှိမှာဖြစ်ပါတယ်။ဆက်လက်ပြီးနံပါတ်2ကနံပါတ်2ဟာပိုင်းနံပါတ်ပိုင်းအပယ်မှာဆရာတို့စာလုံးသူ့မှာလက်တာနဲ့9လက်တာရှိတယ်
အဲ့ဒါမှာ B ကဘယ်နှလုံးရှိတယ်ဆို B က1 2 3 4လုံးရှိတယ်ပြီးရင်ဆရာတို့ I ကတစ်လုံးပြီးရင် N ကတစ်လုံး E ကဘယ်နှလုံးရှိဆို E ကဆရာတို့1 2နှလုံးရှိတယ်ပြီးရင်ကျန်တာ A ကလည်းတစ်လုံး A ကလည်းတစ်လုံးဒါဆိုဆရာတို့2တော့ဆိုတော့ 3B ရယ် 2E ရယ်ရှိတယ်ဆိုတော့တော်တော်နှစ်ခုနဲ့စားမှာဖြစ်တယ်စုစုပေါင်းက9 factorial ဒါကြောင့်မို့တန်နံပါတ်တော့ way equal to 9 factorial ရဲ့ by 3 factorial ရဲ့ into 2 factorial ရဲ့အဲ9ဆရာတို့ဖြတ်နေအဲ့မှာ3 factorial ရဲ့အထိဒီမှာဆရာတို့ရက်လိုက်တယ်ပြီးရင်ဆရာတို့ဒါကိုကျင်းတယ်ပြီးကျန်တာလည်းဆရာတို့အားလုံးများလိုက်သူ့ဖြေရအောင်ဖြစ်ပါတယ်အဲ့တော့ဒါကိုလည်း calculator မှာဆရာတို့နှိပ်ကြည့်မှာဖြစ်ပါတယ်နှိပ်ကြည့်လိုက်တဲ့အခါမှာ pi ဝေမှာက9 shift မှာသူရဲ့ factorial ရဲ့ by ပြီးရင်ဆရာအောက်မှာက3 factorial ရဲ့shift factorial ပြီး into 2 shift factorial အဲ့တော့မြားလာလို့ရှိရင် equal to 30,240 ဆိုတဲ့ဖြေကိုရရှိမှာဖြစ်ပါပြီးရင်ဆရာတော့နံပါတ် 3 asset table ဆိုတဲ့ဒီစကလုံးမှာအားလုံး10 letter ရှိတယ်ဒီမှာ A ရနှလုံးပြီးတော့ဆရာ C ရနှလုံးဆရာဒီမှာ C နှလုံးပြီးရင်ဆရာတော့ E ရနှလုံး E ရဒီမှာနှလုံးပြန်ပြီးတလုံးတီတလုံးပြန်ရှာတော့ပြီးတလုံးအဲတလုံးဒါစုစုပေါင်းလာရှာတော့ ten letters အပေါ်မှာပိုင်းဝင်မှာရှိမယ်အောက်မှာလာရှာတော့တူညီတဲ့ factorial တွေနဲ့စားပြရမဆိုတော့ 2a 2a မလို့ 2 factorial 2 factorial 2 factorial ညလိုက်ဒီမှာလဲရှာတော့ရှင်းရင်ဒီမှာ 2 factorial တလုံးကြည့်မယ်ကျန်တာရှာတော့ရှင်းလိုက် 2 ဖြစ်နေတယ်ရှာတော့ပိုင်းရမယ်ဆိုရင် 453,600 ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါဒါလည်းဆရာတို့ calculator နဲ့ကြည့်မှာဖြစ်ပါလေ။အဲ့တော့ဆရာတို့နှိပ်တဲ့အခါမှာပုံမှန်က 10 factorial ရဲ့ပြီးရင်အမှာဆရာတို့ပြီးရင်အပိုင်းငယ်နဲ့လုပ်မှာ 10 factorial ရဲ့အမှာဆရာ 2 factorial တုံးကောင်း 2 shift factorial ရဲ့ into 2 shift factorial ရဲ့ into 2 shift factorial ရဲ့အဲ့တော့မျှလာရှင်သူ့ဖြစ်နေတယ်453,300 ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ် Exercise number 2အနေနဲ့ပေးထားတဲ့မေးခွန်းမှာတော့ Mobile Phone Payment System အတွက် Password ပြည့်ဝကဏ္ဍအတွက်မှာဆရာတို့ Digits အနေနဲ့ကဏ္ဍအလုံး6လုံးပါရမယ်လို့ပြောထားတယ်ဒီကဏ္ဍ6လုံးမှာ1ကနေ90ဆိုတဲ့ဒီကဏ္ဍလေးတွေဆရာတို့သုံးမှာဖြစ်တယ်ပြီးတော့သူမှ there is no other restriction ဆိုတာတခြားသောကန့်သက်ချက်တွေမပါဘူးလို့အရှုံးယူဆတာမှာဖြစ်ပါတယ်မိလာတဲ့မိကွာတော့ how many such passwords have repeated digits အဲ့ဒီဆရာတို့လုံးမဲ့ password မှာတဲ့ထပ်နေတဲ့ digit တွေဘယ်နှမျိုးပါလဲနီးလန်းနေတဲ့ဘယ်နှမျိုးပါနိုင်လဲဆိုပြီးမိလာတာဖြစ်ပါတယ်အဲ့တော့ဒီမိကွာဆိုရင်တော့ဆရာတို့ exclusion principle ကိုသုံးပြီးတော့တွေ့ရမှာဖြစ်တယ်ဆိုလိုတာဒီမှာမထက်ပဲနဲ့ထက်ခြင်းမရှိဘဲနဲ့ကဏ္ဍ6လုံးလုံးပါနိုင်မဲ့အရေးတော့ရှာမယ်ပြီးတော့ထက်နိုင်တဲ့မထက်တဲ့ကဏ္ဍတွေရဲ့အရေးတော့ရှာမယ်ပြီးတော့မှတော်တော်တို့ကိုဆရာတို့နှုတ်လိုက်လို့ရှိရင်ဒါထက်တဲ့ကဏ္ဍတွေပါဝင်မဲ့ဒီနီလန်းရေတော့ကိုရရှိမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာတို့ဒီမှာစဉ်းစားတဲ့အခါမှာသူ့ရဲ့ဒီ password system မှာအားလုံး digit ကိန်းကဏ္ဍတော့အားလုံးအကွက်ဆရာတို့ဒါ6ကွက်ရှိမှာပေါ့နော်6က1 2 3 4 5 6ဆိုပါစို့ဒီ6ကွက်မှာဘလို့ယူမလဲဆိုရင်ပထမအနေနဲ့ကတော့သူရဖြစ်နိုင်မယ့်နီးလန်းအကောလုံးဆရာတို့ထက်တာတွေရောမထက်တဲ့ရောအားလုံးဖြစ်နိုင်မယ့်နီးလန်းယူလို့ရှိရင်ပထမ digit တက်ဆိုရင်လဲ1ကနေ0ကနေ90အားလုံး10လုံးလုံးဖြစ်နိုင်တယ်။သူကပြန်ထက်တာမထက်တာအားလုံးယူလို့ရတာမဟုတ်လို့ဒုတိယဆက်လဲ10လုံးတတိယလဲ10လုံးစတုတ္ထလဲ10လုံးပြစ္စမလဲ10လုံးနောက်ဆုံးစတုမလဲ10လုံးအားလုံးဆရာတို့ဘာဖြစ်လဲအကောလုံးပါမှာမဟုတ်လို့ဒါတခုချင်းစီအကောလုံးဆက်တိုက်ဖြစ်မှာဖြစ်တဲ့အတွက်ကြောင့်အဒီဘီလီကေးရှင်းလို့ရဆရာတို့တို့တွေပါလို့မှာလဲမျှအောင်မှာဖြစ်ပါတယ်အတို့တွေဆရာတို့မျှလာလို့ရှင်သူရဲ့ဒါကတော့ဒီကဏ္ဍ6လုံးအတွက် password မှာ0နဲ့90ဆက်ကဏ္ဍလေးကိုရေးပြီးတော့ထည့်တဲ့အခါမှာရလာမယ်နီလန်းရေးတော့ရနောက်တစ်ခုကဆရာတို့ဘယ်လိုလဲဆိုရင်ထပ်မဲ့မထပ်မဲ့ဒီ digit တွေမထပ်ပဲနဲ့ဆရာတို့ဒီ password 6လုံးအတွက်စီစဉ်တဲ့အခါမှာဘယ်လိုမျိုးရနိုင်လဲဆိုပြီးစဉ်းစားအောင်ဖြစ်တယ်မထက်ပဲဆိုရင်တော့ပရမတ်သလုံးသက်ဆိုရင်တော့0နဲ့90 10လုံးလုံးဖြစ်နိုင်တယ်0နဲ့90 10လုံးလုံးဖြစ်နိုင်တယ်နောက်တစ်ခါဒုတိယ second digit သက်ဆိုရင်တော့ဒါသူလည်းဖြစ် succession တက်ကြရအမြောက်ပါဖြစ်တယ်ဒုတိယ digit သက်ဆိုရင်တော့
ဒါ10လုံးတစ်လုံးရေးဝိုက်ပြည့်တဲ့ဆိုကြပြန်ထပ်လို့မရတော့ဘူးလို့9လုံးနောက်တစ်ခါဆိုရင်10လုံး9လုံး6လုံး5လုံးဆိုပြီးရပြီးတော့မှဒီအားရတဲ့အဖြစ်တစ်ခုကိုဆရာတို့ပြန်ရင်းပါလို့မယ်နှောက်လိုက်လို့ရှိရင်ဆရာလွတ်ကျင်တယ်ဒီဟိုထပ်ပြီးတော့ဖြစ်နေမဲ့ digit တွေရဲ့ digit တွေထပ်နေမဲ့အခါမှာသူရဲ့ password ဘယ်နှခုရမလဲဆိုတော့အရေးတော့ရမှာဖြစ်တယ်ဒါကြောင့်မို့လို့ဆရာတို့အရင်ဆုံးထပ်တာမထပ်တာအားလုံးဖြစ်နိုင်မဲ့ permutation ရေးတော့ဆရာတို့အရင်စာရတဲ့အခါမှာဒီကနန်း10လုံးကနေပြီးတော့ဒီ digit 6နေရာအတွက်ဒါတနေရာစီမှာအာဆရာတို့နီလန်းအနေနဲ့ယူတဲ့အခါမှာဒီ10လုံးမှာ10လုံးလုံးဖြစ်နိုင်တယ်နီလန်းအနေနဲ့ဆရာတို့ဒါ10လုံးလုံးကဒီ6နေရာလုံးအတွက်ဖြစ်နိုင်တာမို့လို့ဒါတို့တွေဆရာတို့ဘာလုပ်လိုက်မလဲညလိုက်အဲ့တော့ဆရာတို့ဒါတန်ပေါ်ဆွတ်သွင်းဒါဘယ်လောက်ရမလဲဆိုရင်ဆရာတို့မဖြတ်လိုက်ရင်အာတော်တော်တော်1 million 1 million ရအောင်ဖြစ်တယ်နောက်တစ်ခုကဆရာတို့ဒါ number of password that have not repeated digit မထပ်ပဲနဲ့ဖြစ်နိုင်မှာ password အရေးတော့လိုချင်ရင်ဆရာတို့ဒါ10987065ပေါ့ဒါမျှလိုက်ရင်သူရဲ့ဖြစ်နေတယ်ဆရာတို့ဘယ်လောက်ရမှာဆိုရင်ဒါ151200ဆိုပြီးရပြီးတော့မှဆရာတို့လိုချင်တဲ့ထပ်ပြီးတဲ့ထပ်နေတဲ့ digit တွေရဲ့အနေအထားအနေနဲ့ရှိနိုင်တဲ့ password အရေးတော့လိုချင်လို့ရှိရင်တို့တို့ကဆရာတို့နှုတ်မှာဖြစ်တယ်အဲ့နှုတ်လိုက်တဲ့အခါမှာ848,800ဆိုတော့ဖြေကိုရရှိမှာဖြစ်ပါတယ်